ချစ်တဘောလို့အဲ့ဒီအစောတော်နာမှာကြီးနေတဲ့ဝဲစုကက်တေးဆိုထားတဲ့ချစ်တာမားဆိုတဲ့တချို့အရာကျတဲ့အဲပြန်လည်ပြီးပြန်လည်ပြီးခံစားရှိချင်ပြန်လည်ပြီးခံစားရှိတာအတားမကောင်းတိတယ်လည်းအဆင်ပြေဘူးဒါပေမဲ့အရာကျလို့တချို့နေတယ်လို့ပေါ့နော်ဘယ်လိုပြောလဲအခုတော့တိုက်ခွဲတယ်ခါစားတယ်ကွာတချစ်ဖို့တကယ်ခါစားတယ်